ဒီနေ့ကဒီနေ့ပြပေးမယ့်အကြောင်းအရာလေးကကျတော့ကျမတို့အမျိုးသမီးတွေပေါ့နော်အမျိုးသမီးတိုင်းအမျိုးသမီးတိုင်းလုံးဝဒီကိုယ့်ရဲ့မိမဖို့နဲ့ပတ်သက်ပြီးတော့ကျမကြီးနဲ့မိမဖို့ကျမကြီးနဲ့ပတ်သက်ပြီးတော့လုံးဝတိကိုတိထားတဲ့အချက်တွေပေါ့နော်အခုဆိုလို့ဆိုလို့ရှိရင်ဘာတွေတွေ့ရလဲဆိုလို့ရှိရင်အမျိုးသမီးတွေအနေနဲ့ကကိုယ့်ရဲ့ကျမကြီးနဲ့ပတ်သက်ပြီးတော့အဲဟိုမတိထားတဲ့အခါကျတော့တချို့ဆိုရင်မလိုလားအပ်တဲ့ပြဿနာတွေတက်နေရရှိတယ်အဲ့အခါကျတော့အမျိုးသမီးတွေအနေနဲ့ကိုယ့်ရဲ့ဒီမိမကူကျမ်းမာရေးတအိမ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တိထားတဲ့အချက်ကလေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။အဲနောက်တစ်ခုကကျတော့ဒီလိုက်သေးကိုဝင်လာပြီဆိုလို့ရှိရင်လည်း share သွားပေးပါ။ကိုကအမျိုးသမီးတစ်ယောက်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုက်သေးကို share လိုက်ပြီဆိုလို့ရှိရင်ကိုလိုမျိုးပဲအမျိုးသမီးတွေရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မတိတဲ့သူတွေအနေနဲ့တိသွားပြီဆိုလို့ရှိရင်ပြောပြပေးတဲ့သူအနေနဲ့လည်းကုသိုလ်ရရတယ်။ share ပေးလိုက်တဲ့ကိုအနေနဲ့လည်းကုသိုလ်ရရတယ်ပေါ့နော်။အခုဆိုလို့ရှိရင်အဲတစားတစားတိတယ်တိပြီးသွားတဲ့အချိန်မှာအဲလာမေးကြတယ်အဲအမျိုးသမီးတွေကျမကြီးနဲ့ပတ်သက်ပြီးတော့အဲဖြစ်နေတဲ့ပြဿနာတွေပေါ့နော်အဲတခါကြလို့ဆိုလို့ရှိရင်တချို့ဆိုလို့ရှိရင်အဲကိုဖြစ်နေတဲ့ပြဿနာကိုမပြောပြတတ်တဲ့အခါကြတော့အမျိုးသားနဲ့အဆင်မပြေတာမျိုးတွေအဲ့လိုမျိုးတွေရှိတယ်ပေါ့နော်အဲ့ဒီခါကြတော့ကျမတို့တွေကကိုယ့်ရဲ့ကျမကြီးကိုကိုပိုတိုင်းကတိထားမှာတော့ဒီတဲ့အိမ်ဆိုတာကကြတော့ဒီတဲ့အိမ်เนี่ยปัดตัดไปดิเมมกูเนี่ยปัดตัดပြီးတော့อ่ะจ้ะတော့ကို့မှာရှိတာဖြစ်တဲ့တကြောင်မလို့ကို့ပိုင်ထားတဲ့အရာเนี่ยปัดตัดပြီးတော့အဲ့ဒီကျမ်းမာရေးကိုဟာကို့ကသိ့ကိုတိထားအမလीเนาะကို့ကမတိထားတဲ့ခါကျဥပမာပေါ့ဟိုလိုအပ်ဖယ်နေမလိုအပ်ဖယ်နေတော့မဟုတ်ဘူးกว่าဒီเมมกูကနေပြီးတော့အရေးထွက်တယ်အဲ့လိုအချွဲတွေဆင်းနေလို့ဆိုလို့ရှိရင်ဒါကထွက်ရတဲ့အကြောင်းရင်းနေရှိအဲ့ဒါကိုကို့ကမတိတဲ့ခါကျတော့အဆင်မပြေဘူးပြဿနာကြီးတက်တာကြီးရှိတယ်ကျမတို့အမျိုးသမီးတွေဆိုတာကသိခံစားလွယ်တယ်အရန်ဆန်းစစ်တစ်ဖြစ်ကြတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီတအိမ်ပါနေတဲ့အတွက်ကြောင့်မလို့တအိမ်ပါနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတအိမ်ကနေပြီးတော့အက်စထရိုဂျင်ဟော်မုန်းဆိုတာထုတ်ပေးတယ်အဲ့ဒီဟော်မုန်းကြောင့်ပဲကျမတို့တွေကအဲတစ်လမှာတချို့ဆိုလို့ရှိရင်ပိုသေးတွေတွေ့တယ်ပေါ့နော်တစ်လမှာ15ရက်လောက်ကငါဘလူးစိတ်ပေါက်နေတာပေါ့ဟုတ်တယ်ဒါအမှန်တရားပဲဘာကြောင့်လဲဆိုလို့ရှိရင်ဒီအက်စထရိုဂျင်ဟော်မုန်းရဲ့ဟော်မုန်းချင်းချက်ကြောင့်မလို့စိတ်ကအမျိုးမျိုးပြောင်းနေတာဒါကိုလေကျမတို့ကကိုကိုကိုလည်းတိရမယ်ပြီးတော့ဆိုလို့ရှိရင်အိမ်ဆောင်တွေဆိုလို့ဆိုလို့ရှိရင်လေကိုရဲ့အိမ်ဆောင်ဘက်ကိုပြောပြထားရမယ်ငါကတော့ဒီလိုနေငါတို့မှဒီလိုမျိုးတွေရှိတယ်အဲ့တို့ကြောင့်မလို့စိတ်ခံစားချက်တွေအစင်မပြေဖြစ်လာတဲ့အခါမျိုးတခါတည်းအကြောင်းပြချက်တွေမရှိဘဲနဲ့ဒေါသတွေထွက်နေတာမျိုးတွေဆိုလို့ရှိရင်နားလေပေးရမယ်ပေါ့အဲ့အဲ့လိုမျိုးလေးတွေပေါ့အဲဟိုပြောပြထားတဲ့လေအဲ့ဒီခါဆိုလို့ဆိုလို့ရှိရင်ဒါအိမ်ဆောင်ရင်းမှလည်းအစင်ပြေတယ်ပေါ့နော်သမီးစားတွေဆိုလို့ရှိရင်လည်းရှိတယ်အဲကိုကတခါကြလို့ဆိုလို့ရှိရင်ဒီလိုမျိုးကာလာတွေမှာပီရီယက်အတိုင်းလည်းမဟုတ်ဘူးမက်ဆူရေးရှင်းနဲ့ဖြစ်နေရလည်းမဟုတ်ဘူးဒါပေမဲ့ဘာဖြစ်နေလဲဆိုလို့ရှိရင်စိတ်ကတယောက်တည်းဝမ်းနေနေသလိုလိုအဲ့ခါကျရင်ဘာဖြစ်လဲဆိုလို့ရှိရင်ဒီလိုမျိုးအဲဘယ်လိုပြောမလဲကိုရစ်တမျှဟောက်ခံပြီးတော့ကိုပြဿနာရှာလို့ရတဲ့သူကိုပဲရှာတာလေနော်အဲ့ခါကျတော့ main ကလေးတွေအနေနဲ့လည်းကိုလေးတိထားတယ်ဆိုလို့ရှိရင်ဩငါဒီရက်ကလေးမှာဒီလိုမျိုးလေးဖြစ်နေတယ်ဆိုလို့ရှိရင်ဘယ်လိုနဲ့မှစကားမပြောတာဘူးကောင်းပါလေလေပေါ့အဲ့လိုမျိုးလေးတွေတိရအောင်လို့ပြီးတော့ဆိုလို့ရှိရင်အမျိုးသမီးတွေအနေနဲ့ကကျမဒီနေ့ပြောပြမယ့်အကြောင်းအရာကအိမ်ဆောင်တယ်ဒီမှမဟုတ်ဘူးအိမ်ဆောင်တယ်ဒီမှဖြစ်တာမျိုးမဟုတ်ဘူးနော်အိမ်ဆောင်မရှိတဲ့သူတွေနော်အပြိုတွေလည်းဖြစ်တဲ့အကြောင်းအရာတွေရှိတယ်ကျမတို့တွေကတချို့ဆိုလို့ဆိုလို့ရှိရင်ရှိတယ်ဒီလိုမျိုးဟိုတအိမ်ကြတာတို့နော်ပြီးတော့လို့ဆိုလို့ရှိရင်ဒီမိမကူကြွက်သားတွေတင်းမှုမရှိတော့တာတွေကအိမ်ဆောင်တယ်ဒီမှဖြစ်တယ်လို့ထင်တာအမှန်တကယ်တော့မဟုတ်ဘူးကျမတို့အိမ်အောင်မရှိတဲ့အပြိုတွေလည်းဖြစ်တယ်။ဘာကြောင့်လဲ။ဘာကြောင့်ဖြစ်တာလဲ။အဲ့ဒီမှာအများကြီးလွဲတာရှိတယ်။ဘာလဲဆိုလို့ရှိရင်တချို့တွေကဟိုအပြိုအခုဆိုလို့ဆိုရှင်20 25 28အဲ့လောက်ကလေးတွေမှာလည်းဒီတအိမ်ကြတာတွေဖြစ်တယ်။ဘာကြောင့်လဲ။သူတို့တွေကသူတို့ဆိုတယ်မှာသူတို့အိမ်အောင်မရှိဘူး။အဲလုံးဝပေါ့နော်။လုံးဝတကယ်အပြိုအဲအိမ်အောင်လုံးဝမရှိဘူး။ဒါပေမဲ့ဒီဟာဒီလိုမျိုးအပြိုလေးတယောက်အနေနဲ့ဒီတအိမ်ကြတယ်ဆိုတာကိုစေကံသွက်ပြရမှာရှက်တယ်။ဒါကြောင့်လဲဆိုရင်ကျမတို့ပတ်ဝန်းကျင်မှာကဒီတအိမ်ကြတာတို့ပြီးတော့ဆိုရင်မိမကူကြွက်သားတွေယော်ရဲတာတို့ကဘာတွေမှဖြစ်တာလဲဆိုရှင်အိမ်ဆောင်တွေမှဖြစ်တာလို့သိထားကြတာဖြစ်တဲ့တကြောင်မလို့သူတို့မှဒီလိုဖြစ်နေတာကိုစေကန်းကိုတမပြရေးဘူးဘူးမှမပြောပြရေးဘူးအဲ့လိုမျိုးရှိတယ်အမှန်တကယ်တော့မဟုတ်ဘူးဒီလိုမျိုးအခုတအိမ်ကြတာတို့မိမကူကြွက်သားယော်ရဲတာတို့ဆိုတာကအိမ်ဆောင်တွေမှဖြစ်တာမဟုတ်ဘူးအပြိုတွေလည်းဖြစ်တယ်အသက်အရွယ်တစ်ခုရလာချောက်ဖြစ်စေနော်ပြီးတော့လို့ဆိုလို့ရှိရင်အလုတ်လောက်ကတဲ့ပုံမှာမူတည်ပြီးတော့တချို့ဆိုလို့ရှိရင်ကျမတို့အလေးပင်တွေမှားရတဲ့အလုတ်တွေလောက်ကတာမျိုးတွေဆိုလို့ရှိရင်လေဒီမိမက်ကိုကြက်တာယော်ရဲတာတို့တအိမ်ကြတာတို့ဖြစ်တယ်ပြီးတော့ရင်နောက်တစ်ခုကဘာလဲပေါ့နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျမတို့
အမျိုးသမီးတွေအနေနဲ့ဒီလိုမျိုးအထိုင်ညာတဲ့သူတွေလည်းဖြစ်တယ်နော်အဲ့ခါကျတော့ကျမတို့ကအခုဒီလိုမျိုးတအိမ်ကိုကတအိမ်ကျတချို့ဆိုလို့တအိမ်ကျလို့ကြမှန်းမသိဘာကြောင့်လဲဆိုလို့ရှိရင်အပြိုဖြစ်နေတဲ့အတွက်ကြောင့်မလို့ဒီလိုမိမေဘိုးကမှဆွတ်ဆူကြီးဖြစ်နေတယ်အောက်ပိုင်းတွေကလေးတယ်အောက်ပိုင်းတွေကကြိုက်လာတယ်အဲ့လိုပြောတော့ခြေထောက်တွေကဆွဲထားသလိုမျိုးဖြစ်နေတယ်လမ်းလျှောက်ကတာအရင်လိုမကောင်းဘူးဒါပေမဲ့သူတို့ကဒီလိုမျိုးတဲ့အိမ်ကြရတယ်ဆိုတာကအပြိုတွေမှဖြစ်တာလို့သူတို့မောင်အိမ်ထောင်တွေတွေမှဖြစ်တာလို့သိထားတာဖြစ်တဲ့ကြောင့်မို့သူတို့ဒါဖြစ်လို့ဖြစ်မှာမသိဘူးအဲ့လိုမျိုးရှိတယ်အဲ့ခါကျတော့ကျမတို့ကအခုနောက်ပိုင်းမှာဆိုလို့ရှိရင်ဒီလိုမျိုးအသက်အရွယ်ရဆိုလို့ရှိရင်လည်းကျမတို့အသက်30ဆပြီးတော့ကြော်ပြီးဟေ့ဆိုလို့ရှိရင်ကျမတို့ကဒီကြွက်သားတွေရဲ့အဲကျုံနိုင်ဆက်နိုင်တဲ့စွမ်းအားတွေကတဖြည်းဖြည်းနဲ့ညော့လာပြီcollagen ရောလာတာလည်းပါတယ်ပြီးတော့ဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာရှိနေတဲ့ဒီကြွက်သားတွေကိုထောက်ပံ့ပေးနေတဲ့ကယ်ဆီယမ်ကလည်းညော့လာတယ်။ဘာလို့ကယ်ဆီယမ်ညော့လာလဲဆိုလို့ရှိရင်အမျိုးသားနဲ့အမျိုးသမီးနဲ့မှာဆိုရင်အမျိုးသမီးတွေကကယ်ဆီယမ်ညော့တဲ့ဟာပို့ပြီးတော့ဖြစ်နိုင်ခြင်းများတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ကကယ်ဆီယမ်ကသွေးထဲမှာ 1% ရှိ။အဲ့သွေးထဲက 1% ကအများအားဆုံးရှုံးတယ်။ဘာကြောင့်လဲကျမတို့ကြည့်ကြည့်လိုက်ပတ်ဝန်းကျင်မှာကြီးပောင်းဖြစ်တယ်။အများဆုံးဘသူတွေဖြစ်လဲ။အမျိုးသမီးတွေဖြစ်တယ်။နော်အယိုးပါအယိုးပွားဘသူတွေဖြစ်လဲအမျိုးသမီးတွေအများဆုံးဖြစ်တယ်ကြည့်ကြည့်လိုက်နော်ကြည့်ကြည့်လိုက်ကျမတို့ပတ်ဝန်းကျင်မှာကြည့်ကြည့်လိုက်ကို့အဖေနဲ့ကို့အမေနဲ့ကိုရှင်ကြည့်လိုက်အယိုးပါအယိုးပွားဘသူဖြစ်လဲအဖြစ်ဘသူများလဲအမေပိုဖြစ်များတယ်ဘာကြောင့်လဲဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ကအမျိုးသမီးတွေကခလေးမွေးလိုက်တယ်ဆိုလို့ရှိရင်လေသွေးထဲက 1% ကပါသွားတယ်နော်ပြီးတော့လို့ဆိုလို့ရှိရင်တလားတခါအမျိုးသမီးတွေမှာ menstruation ဖြစ်တယ်အဲ့ဒီ menstruation ဖြစ်တဲ့အချိန်မှာလဲကယ်ဆီယမ်ကပါသွားတယ်ပါသွားတယ်เนาะအသက်25နှစ်လောက်ထိကိုအမေရှိကနေပြီးတော့ဆို့လာခဲ့တဲ့မိခင်ရဲ့နို့ရီကနေပြီးတော့ရလာခဲ့တဲ့ကယ်ဆီယမ်ကအသက်25ဆိုရင်ကုန်ပြီအဲ့ခါကျတော့ဟိုဘက်မှာကဒီကယ်ဆီယမ်ကိုဖြည့်ပေးတဲ့ supplement တွေတောက်တာမျိုးเนาะကယ်ဆီယမ်ဖြည့်ဝတဲ့အစားအစာတွေစားတာမျိုးဒါမျိုးတွေလုံမတာလေကျမတို့ဒီကယ်ဆီယမ်ဓာတ်ကပြည့်တာမျိုးဖြစ်မှာအဲ့ခါကျတော့ဒီကယ်ဆီယမ်ဓာတ်ဆုံးရှုံးတာဖြစ်တဲ့အတွက်ကြောင့်မို့လို့လေကြွက်သားတွေရဲ့ကျုံနိုင်ဆန့်နိုင်တဲ့စွမ်းအားကလည်းတဖြည်းဖြည်းနဲ့ညော့တယ်။အဲ့ဒီအတွက်ကြောင့်မို့လို့လေတစ်ယောက်နဲ့ကဒီလိုမျိုးဆုံးရှုံးတဲ့ပမာဏကမတူနိုင်ဘူးနော်။ကော်လာဂျင်ဆုံးရှုံးတဲ့ပမာဏကလည်းတစ်ယောက်နဲ့မတူနိုင်ဘူးတလို့မျိုးကယ်ဆီယမ်ဆုံးရှုံးတဲ့ပမာဏကလည်းမတူနိုင်ဘူးလေနော်။မတူနိုင်တဲ့အခါကျတော့ဘာဖြစ်လဲဆိုလို့ရှိရင်ကျမတို့အသက်တချို့ကအသက်35လောက်မှာမှအဲဟိုအသက်အပြိုကြီးတွေဆိုလို့ရှိရင်အပြိုတွေဆိုလို့ရှိရင်အသက်35လောက်မှမှဒီမိမေကိုကြွက်သားတွေညော်ရဲတာဖြစ်တယ်ဒါပေမဲ့တချို့တွေက20ကျော်လေးတွေနဲ့ဖြစ်တယ်ဘာကြောင့်လဲဆိုရင်ကျမတို့တွေရဲ့စားတောက်တဲ့အစာအာဟာရတွေပုံမှန်မူတည်ပြီးတော့ဒီအာဟာရဓာတ်တွေကညော့တာအဲ့တော့ကြောင့်မို့လို့ကျမတို့ကကျမဒီမျိုးကပြပြနေတာကြတော့အခုနောက်ပိုင်းမှဆိုရင်ကျမတို့တွေ့လာတာပေါ့နော်ဒီတအိမ်ကျတယ်ဆိုတာကအသက်40ကျော်မှတအိမ်ကျတာမဟုတ်တော့ဘူးအိမ်ထောင်တယ်ဒီမှတအိမ်ကျတာမဟုတ်တော့ဘူးကျမတို့အသက်20ကျော်လေးတည်းနဲ့လေအိမ်ကအဲတအိမ်ကြတာတွေကိုတွေ့ရတယ်ပြီးတော့လို့ဆိုလို့ရှိရင်ကျမတို့အပြိုလေးတွေအနေနဲ့လေတအိမ်ကြတာတွေတွေ့လာရတယ်အဲ့ဒါတွေကရှက်စရာမဟုတ်ဘူးဒီတအိမ်ကြတာဟိုမှာကျမတို့ကရှက်ပြီးတော့စိတ်ကူးတမှုမခံယူဘူးကိုယ့်ဟာနဲ့ကိုယ်တယောက်တည်းကြိတ်ပြီးတော့လုံနေမယ်ဆိုလို့ရှိရင်ဘာတွေဖြစ်လာမလဲဆိုလို့ရှိရင်မလိုလားအပ်တဲ့ပြဿနာတွေဖြစ်လာမယ်ဒီတအိမ်ကြရင်ရနေပြီးတော့စီးအိမ်တွေဝမ်းအိမ်တွေနေရာတွေလွဲလာမျိုးတွေဖြစ်လာမယ်အဲ့လိုမျိုးမလိုလားအပ်တဲ့ပြဿနာတွေဖြစ်လာနိုင်တယ်အဲ့တော့ကြောင့်မို့လို့ကျမဒီမျိုးကပြပြပေးချင်တာကကြတော့ဒီဘက်ခင်မှာဒီလိုမျိုးတအိမ်ကြတယ်မိမကိုရော်ရွဲတယ်ဆိုတာကကျမတို့အိမ်ထောင်ဒယ်တွေမှာဖြစ်တာမဟုတ်တော့ဘူးဆိုတဲ့တစ်ချက်ကလေးကိုကျမပြောပြချင်တယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်နောက်တစ်ခုကကျတော့ဒီမိမကို၆တာအများစုကချိန်နေကြတာဒီလိုမျိုးဖြစ်တယ်ဆိုတဲ့ပြဿနာမှာဘာဖြစ်လို့ဒီမိမကို ਨੇ ပတ်သက်ပြီးတော့ပြဿနာတစ်ခုခုတက်တာမျိုးလို့အဲ့လိုမျိုးပေါ့ဆိုလို့ရှိရင်အိမ်ထောင်ဒယ်တွေမှာပဲဖြစ်တာလေလို့အိမ်ထောင်တွေနဲ့ပဲဆိုင်နေငါတို့နဲ့မဆိုင်ဘူးလို့အပြူတွေကဘာလို့ထင်နေရလဲအမှန်တကယ်ဆိုလို့ရှိရင်အခုမိမကို၆တယ်မိမကို၆တယ်ဆိုလို့ရှိရင်ကျမတို့ဘာဖြစ်လာမလဲဆိုရင်မိမကိုရှားလာမယ်တချို့ဆိုလို့ရှိရင်ကျမတို့မိမကိုရှားတဲ့နေရာမှာလဲကျမတို့အမျိုးမျိုးရှိတယ်ကျမတို့အဖြူဆင်းနေအဖြူဆင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီအဖြူကနေပြီးတော့အရေရနေပြီးတော့ကျမတို့မိမကိုရှားတာမျိုးရှိတယ်တချို့ကကျတော့အဖြူလုံးဝမဆင်းဘူးမိမကို၆ပြီးတော့ရှားတာမျိုးရှိတယ်အဲ့ခါကျတော့ကျမတို့ကဒီလိုမျိုးမိမက်ကိုရှားလာပြီဆိုတဲ့ချိန်နဲ့ကျမတို့ဘာကိုပြန်ဆန်းစစ်ကြမလဲဆိုရင်ငါအဖြူတွေဆင်းလာမူမမှန်တဲ့အဖြူတွေဆင်းနေလားဆင်းနေတဲ့အဖြူထဲမှာအနံ့တွေပါလားအယောင်ရောပြောင်းလားအယောင်တွေလည်းပြောင်းနေတယ်အနံ့လည်းရှိတယ်ပြီးတော့လို့ဆိုလို့ရှိရင်ကျမတို့အဲဘယ်လိုပြောရမလဲရှားလဲရှားတယ်ဆိုလို့ရှိရင်ဒါကကျမတို့မိမက်ကိုပိုးဝင်လာမျိုးဖြစ်နိုင်တယ်
เออแล้วตะคู่อ่ะจ้ะเราจมารู้อผุโลว่าไม่ซินอูだใบแม้แม่กูว่า6พี่รอติ๊นติ๊นဖြစ်ပြီးတော့ยาတယ်ဆိုလို့ရှင်ဒါตีจ๋าတယ်แม่กู6พี่รอยาล่ะแม่กู6พี่รอยาล่ะဆိုရင်อ่ะจ้ะเราဖြစ်နိုင်တယ်အချက်တွေရှိတယ်ဘာတွေလဲဆိုလို့ရှင်จมารู้ว่าအခုနောက်ပိုင်းมาဆိုလို့ရှင်แม่กูตั้นเซนซี้ยีတွေต้งจ๋าတယ်เนาะအဲအများကြီးရှိတယ်ဗောလေမိမကိုတန့်စင်စေးရည်တွေတုံးကြတယ်အဲ့ဒီမိမကိုတန့်စင်စေးရည်တွေကိုတုံးပြီးသွားတဲ့အချိန်မှာကျမတို့ကဒီဟာဒီတုံးလိုက်တဲ့ပမာဏနဲ့ကိုကိုက်ညီရဲ့ရေကိုပြန်တုံးပေးရတယ်အဲ့ဒီပြန်တုံးပေးတဲ့အချိန်ကြတော့မှဒီမိမကိုရဲ့ဂေဟာစနစ်ကပြန်ပြီးပုံမှန်ပြန်ဖြစ်ပြီးတော့ pH level ကပြန်ပြီးတော့ညသွားတာဗောနော်တကယ်လို့ကိုကအဲထားလိုက်ပါတော့ကျမတို့အပေါ်တခါသွားတယ်ဒီမိမကိုတန့်စင်စေးရည်စေးလိုက်တယ်တနေ့ကိုအပေါ်လေးခါကသွားတိုင်းမှာပဲတချို့ဆိုလို့ရှိရင်အရန်ဘယ်လိုပြောမလဲဒါနဲ့ပတ်သက်ပြီးတော့ sensitive ရှိတဲ့ sensitive ဖြစ်တဲ့သူတွေပေါ့နော်ဒါကိုအရန်ကြိုးစိုက်တယ်ဒီမိကိုယ့်ရဲ့မိမကိုလေးကိုအရန်ပြူစိုက်တဲ့သူတွေဆိုလို့ရှိရင်ကျမတို့အပေါ်တစ်ခါသွားတိုင်းဒီတန့်စင်စေးနဲ့စေးတယ်အဲ့လိုမျိုးစေးစေးနဲ့ကိုဘာဖြစ်သွားလဲဆိုလို့ရှိရင်မိမကို၆သွားတာမျိုးတွေရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီမိမကိုတန့်စင်စေးဒီတုံးလိုက်တဲ့အချိန်မှာဒီမိမကိုရဲ့ GH level ကိုသူကလုံးဝမထိန်းသိမ်းနိုင်တော့တာဒီဟာလေးတုံးလိုက်တဲ့အချိန်တိုင်းမှာဒီဥစ္စာကိုထပ်ပြီးတော့တုံးပေးရမယ်ရေပမာဏရှိတယ်ပေါ့လေအဲ့ခါကျတော့မိမကိုတန့်စင်စေးရည်အလွန်ဆုံးသုံးတာကိုလည်းရှောင်ရမယ်ဒီမိမကိုတန့်စင်စေးရည်ကြောင့်မို့လို့လေဒီမိမကိုက၆သွားတာမျိုးရှိတယ်ပေါ့နော်ပြီးတော့ရှင်နောက်တစ်ခုကဘာလဲဆိုလို့ရှင်ကျမတို့ဒီတအိမ်ကနေပြီးတော့ထုတ်ပေးတယ်အက်စတရိုဂျင်ဟော်မုန်းကအရန်အရေးကြီးတယ်ဒီအက်စတရိုဂျင်ဟော်မုန်းကအမျိုးသမီးတွေအတွက်အရန်ကိုအရေးပါတယ်ဘာကြောင့်လဲဆိုလို့ရှင်ဒီတအိမ်ထဲမှာဒီအက်စတရိုဂျင်ဟော်မုန်းရှိနေသေးတဲ့အမျိုးသမီးတစ်ယောက်ကလှပတယ်ပြီးတော့ဆိုရှင်ကျန်းမာတယ်ဒီလားကျကျမမလေးနဲ့ဆူဆူပြပြလေးနဲ့ဖြစ်နေတယ်ဆိုလို့ရှိရင်အမျိုးသမီးတယောက်ကဟော်မုန်းညီညာတယ်သွေးသားမှန်တယ်ဆိုလို့ရှိရင်အမျိုးသမီးတယောက်ကတကယ်ကိုလှပတယ်အဲအသားရည်ဆိုရင်လည်းကြည်လင်းနေစုပ်ပြေတယ်ပေါ့သွေးသားမမှန်ဘူးဒီအက်စတရိုဂျင်ဟော်မုန်းတွေညော့နေတယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်အသားရည်တွေခြောက်တယ်အသားရည်မဲညစ်ညစ်ကြီးဖြစ်တယ်အသားရည်ကျန်းတယ်အဲအဲ့လိုမျိုးတွေပေါ့နော်ဒီလိုဆိုကြရင်ရင်သားတွေဆိုလို့ရှိရင်လည်းရော်ရဲတာတွေဖြစ်တယ်ချွေးစေးတွေထွက်တယ်အဲ့လိုမျိုးတွေဒီအက်စတရိုဂျင်ဟော်မုန်းမညီညာတော့တဲ့အချိန်မှာဖြစ်တယ်ပြဿနာတွေအများကြီးရှိအဲ့ခါကျတော့ကျမတို့ကဒီအမျိုးသမီးတယောက်အနေနဲ့ဆိုလို့ရှိရင်ဒီအက်စတရိုဂျင်ဟော်မုန်းကအရန်အရေးကြီးတယ်အဲ့ဒီအရန်အရေးကြီးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ကဘာလို့ရမလဲအစားအသောက်တွေကလည်းမစားနိုင်ဘူး supplement တွေမသုံးဆဲနိုင်လို့ဆိုရင်ဘာလို့လို့ရလဲဆိုတော့အမျိုးသမီးတယောက်အနေနဲ့ကျမတို့ဘာလို့ပေးလို့ရလဲဒီအက်စတရိုဂျင်ဟော်မုန်းဖြစ်ဖို့ပုံမှန်လေးပြန်ပြီးတော့ဖြစ်ဖို့အတွက်ဆိုရင်အကောင်းဆုံးကဘာလဲဆိုတော့ meditation တရားထိုင်တာတရားထိုင်မယ်စိတ်လေးကိုငြိမ်နေအောင်ထားပြီးတော့တရားထိုင်ပြီးမယ်ဆိုလို့ရှိရင်ဒီအက်စတရိုဂျင်ဟော်မုန်းကလုံးဝအဲသူက level ညီညာတယ်ပြီးတော့လို့ဆိုလို့ရှိရင်ဒီ menstruation တွေပါတယ်ဆိုလို့ရှိရင်လည်းသူကမှန်တယ်အဲ့ခါကျတော့ကျမတို့ကအကောင်းဆုံးကုသနည်းကဘာလုပ်ရမလဲဆိုရင် meditation တရားထိုင်ပါတရားထိုင်ပါယောဂကျင့်တာမျိုးလုပ်အဲ့ဒါကဒီအက်စတရိုဂျင်ဟော်မုန်းတွေကိုအရန်ကောင်းတယ်ပြီးတော့ရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်စိတ်ပြည့်စုံမှုချော့စိတ်ပြည့်စုံမှုတွေရှိနေတယ်ဆိုလို့ရှိရင်ဒီစိတ်ပြည့်စုံမှုရှိတာ ਨੇ ဒီအုံနောက်ကနေပြီးတော့အလန်းပြလိုက်တာ ਨੇ ဒီမှာဟော်မုန်းကပြဿနာကြီးတက်ပြီးအဲ့လိုမျိုးဆိုတဲ့အခါကျတော့ကျမတို့ကစိတ်ပြည့်စုံမှုကိုလုံးဝလျှော့ပါစိတ်ကိုပုပ်ပပါလေးပဲနေပါစိတ်ပြည့်စုံမှုတွေများနေရဲဆိုလို့ရှိရင်လည်းကျမတို့ဒီ menstruation မမှန်တဲ့ပြဿနာကြီးတက်လာမယ် menstruation ဘာလို့မမှန်တာလဲဆိုရှင်ဒီဟော်မုန်းပြဿနာကြီးရှိနေတဲ့အတွက်ကြောင့်မို့လို့အဲ့ခါကျတော့ကျမတို့တွေအတွက်ဒီ estrogen ဟော်မုန်းဆိုတာအရန်အရေးကြီးပါတယ်အဲ့တကြောင့်မို့လို့ဂရုလုံးဝစိုက်ရမယ်ပေါ့နော်အားလုံးပဲခံစားနေရတဲ့ဝေဒနာတွေပိန့်ကြောက်ရပေါ်ရေမတင်တဲ့လိုမျိုးကင်းစင်ပပျောက်ပြီးတော့တကယ်ကိုအဲကိုကိုကိုယုံကြည်မှုရှိရှိနဲ့လှပါတဲ့အမျိုးသမီးတွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်